Hello အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်အရင်တစ်ပတ်က Omega Snoopy လေးကိုစင်ကာပူသွားဝယ်တဲ့ဗီဒီယိုလေးကျွန်တော်တင်ထားရပါတော့။ဒါပေမဲ့ Omega Boutique ကနေပြီးမှကျွန်တော်မေဆုံးတဲ့73နှစ်ပြည့်မှာ Apollo 73ကအာကာသယာဉ်မှုတွေကိုကယ်ခဲ့တယ်။ဒီ Omega Snoopy လေးကိုကျွန်တော်မေဆုံးနေတဲ့18ရက်နေ့တစ်လထိတဲ့နိုင်လေးရတယ်ဆိုလို့ကျွန်တော်ဒါလေးကိုအစ်စ်နောက်လုံးရွေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဒါလေး Amazon လုပ်ပြပေးသွားဖြစ်ပါတယ်ခင်ဗျာပထမဆုံးဒီ Omega စက်ရုံကထုတ်ပေးတယ်ဒီ Omega တွေရော order တွေရော color quantity weight အကုန်ပါတယ်ပေါ့နော်လုံးဝ factory ထုတ်တဲ့ဘူးလေးနဲ့ပေါ့ချက်ဘူးနဲ့ပြပြပါမယ်ဒီ Snoopy Apollo 13လေးရဆိုရင်လည်းသူကအင်ဂျီတွေမှာကတ်လို့ရတယ်ပေါ့နော်ဒါလေးကိုခွာပြီးမှကျွန်တော်တို့အင်ဂျီတွေဟိုလို varsity jacket တွေမှာကျွန်တော်တို့ဒါလေးကတ်လို့ရတာဖြစ်ပါတယ်ဒီ Omega Snoopy လေးနဲ့ဒါလေးကတော့ operation instruction သူတို့ဟိုနာရီကိုဘယ်လိုလုပ်ရလဲဆိုတဲ့ဟာကိုပြထားတာဖြစ်ပါတယ်ဒီဟာလေးပါတယ်စောင်းလေးလည်းပါတယ်ဗျာ eyes on the stars Snoopy တို့ဘာလို့ဖြစ်လာလဲဆိုတာလေးရေးထားဖြစ်ပါတယ်နော်ဒါလေးကမိုက်တယ်ပေါ့နော်ဒါလေးတော့ကျွန်တော်ရှင်းမပြောပြထားခဲ့ပွဲပေါ့သူကဒီအာကာသယာဉ်မှုတွေကသွားပြီဆိုရင်သူကဒီ Snoopy ရုပ်လေးကသူတို့ရဲ့ mascot ပေါ့သူတို့ရဲ့လက်ကောင်ရုပ်လေးဖြစ်ပါတယ်အဲဒါကြောင့်မို့သူက Snoopy အာကာသယာဉ်တက်ခံနေဆိုဒီ Snoopy ရုပ်လေးကင်သွားတာပေါ့နော်ဒီအာကာသယာဉ်အထက်ကစက်တွေမှာတော့သူတို့ကလို့ Snoopy ရုပ်လေးတွေထားရတယ်ပေါ့ကျွန်တော်ဒီပေါ့ Omega အကြောင်း Snoopy ဒီဇိုင်းလေးနဲ့ထုတ်ပေးတာဖြစ်ပါတယ်ဘလို့ကယ်ခဲ့လဲဆိုရင်သူဒီမှာရေးထားတယ်ပေါ့နော် Omega Watch Company ကဒါစုရခဲ့တာဖြစ်ပါတယ်ဒီ Snoopy ဒီဇိုင်းကိုသူ့ကိုပေးခဲ့ဒီ Snoopy ဒီဇိုင်းလေးပေးပြီးမှအော်ဒီမှာဒီအားလေးကသူတို့ပေးခဲ့တဲ့စုလေးဖြစ်ပါတယ်ဒါလေးကတော်တော်မိုက်တယ်ပေါ့နော်ဒါလေးကတော့အဲ့ဒါသူတို့ကယ်ခဲ့တဲ့နာရီပေါ့ဟို14စက္ကန့်စီမီးညင်နဲ့ကမ္ဘာမြေပေါ်ပြန်ရောက်ခဲ့တဲ့ဒါနာရီဖြစ်ပါတယ်ဒါလေးကိုလည်းကျွန်တော်ဗီဒီယိုနဲ့ရှေ့ဗီဒီယိုလာကဘာရောက်ဘူးတဲ့နာရီဆိုပြီးကျွန်တော်ရှင်းပြထားတာရှိပါတယ်တော့ဒါသွားခဲ့တဲ့အာကာသယာဉ်မှုပါခင်ဗျာဒါလေးကတော့ဒီယာဉ်ကအောက်ဆီဂျင် tank ပေါက်ပြီးမှကမ္ဘာမြေကထွက်တဲ့ချိန်မှာဒီအောက်ဆီဂျင် tank ပေါက်သွားပြီးမှပတ်အောင်ပတ်နိုင်မယ်နဲ့ပြန်လာရင်းနဲ့14စက္ကန့်စီမီးညင်ပြီးပြန်လာခဲ့ရဖြစ်ပါတယ်ဒါလေးသူသေးသေးပြောပြထားဖြစ်ပါတယ်ဒါသူတို့ကယ်ခဲ့တဲ့အမတ်တွေအဝါပေါ့တမိုင်းပေါ့သူတို့အဲ့နာရီနဲ့ပြန်လာခဲ့တဲ့တမိုင်းပေါ့နောက်မှတော့ဒါပထမဆုံးထုတ်ခဲ့တဲ့နာရီပေါ့နော်ဒါဒုတိယထုတ်တဲ့နာရီဒါကနှစ်90ပြည့်မှာထပ်ထုတ်တဲ့နာရီဖြစ်ပါတယ်ခင်ဗျာဒီနှစ်90ပြည့်တဲ့နာရီလေးကအခုကျွန်တော်ဝယ်ထိုင်းနိုင်ဖြစ်ပါကျွန်တော်ဒါလေးကိုပြပေးတော့ပါမယ်ခင်ဗျာဒါလေးကတော့နောက်ရကြရင်ဒါလေးကို review လုပ်ပေးတော့ပါခင်ဗျာအသေးစိတ်ဒါလေးကိုဟိုထဲမှာပန်ဘလူးလေးပါပါတယ်ခင်ဗျာ Snoopy ပန်ဘလူးလေး Snoopy Omega Space မှာဆို Snoopy ပန်ဘလူးလေးဖြစ်ပါတယ်ခင်ဗျာအမှတ်တရပြန်ချစ်စရာလေးဒါလေးတွေကတော့ချစ်ရတဲ့ sticker နဲ့အနောက်ကလည်းဘာကုန်းနေတာဖြစ်ပါတယ်ဒီမှာဒါလည်း fiber cloth ပါပဲဟိုတုပ်လို့ရတယ်ပေါ့နော်နိုင်တွေကိုတုပ်တဲ့ဟာလေးဖြစ်ပါတယ်ခင်ဗျာဘူးလေးပေါ့နော်ပြင်သွားရင်တည်သွားလို့ရတယ်ပေါ့အဲ့လို design လေးပေါ့ဒါလေးကတော့ရိုးလေးပေါ့ခီးသွားရင်ကျွန်တော်တို့ဒါလေးကိုဒီချောင်းလေးထည့်ဒါလေးကိုပိတ်သွားပြီးတော့တည်သွားလို့ရဖြစ်ပါတယ်ခင်ဗျာဟိုဒီထဲမှာပေါ့ရင်ဒီဘူးတွေကိုလည်းထည့်ထားလို့ရပါတယ်ဒါတူ design လေးနဲ့တူပေါ့ဒါလေးကတော့သူ warranty card လေးဖြစ်ပါတယ်ခင်ဗျာဒီမှာကျွန်တော်ထိတ်လေးနဲ့ရခဲ့တာဖြစ်ပါတယ်18ရက်နေတဲ့ထိတ်လေးနဲ့ကျွန်တော်မိုက်တယ်ပေါ့နော်ဒါလေးကဒီမှာ Apollo 13ကကျွန်တော်နောက်နေ့နိုင်မှာလည်းပါပါတယ်နောက်ကျွန်တော်တေချာပြတ်ပေးသွားအောင် Apollo 13ကျွန်တော်မြေ73နှစ်မှာဒီ Apollo 13ပေါ့နော်သူရင်ကိုကဲရင်မှုတွေကိုကဲခဲ့တဲ့တစ်စိတ်ပေါ့ဒါလေးကတော့လုံးဝဟိုလိုပေါ့ factory ကထုတ်တဲ့ဘူးလေးကိုကျွန်တော်ထည့်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ဒါလေးကိုမြန်မကတောင်းထားဖြစ်ပါတယ် factory ဘူးလေးနဲ့အထဲမှာလည်း white tag လေးပါပါတယ်ခင်ဗျာဒါလေးဆိုရင်တုံးတော့ကျွန်တော်ရအောင်တောင်းထားဖြစ်ပါတယ်ဒီဟာလေးအကုန်လုံးကျွန်တော်အမှတ်တရတင်ထားခြင်းလို့တောင်းထားဖြစ်ပါတယ်ခင်ဗျာအားလုံးပဲဒီနေ့ကျွန်တော်ဒီ Omega Snoopy လေးကိုကျွန်တော် Amazon လုပ်ပြပေးတော့ consumer လို့ထင်ပါတယ်ခင်ဗျာနေ့ပြန်ညရင်လည်းကျွန်တော်ဒါလေးကို review လုပ်ပေးသွားပါမယ်ခင်ဗျာအသေးသေးနိုင်လေးကိုနောက်တစ်ခါလည်းကျွန်တော်ဒီတက်ကောင်းတဲ့ content နဲ့ပြန်လာခဲ့ပါအောင်မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ